ตีบ่เป็ดเนี่ยเอาก็เนี่ยเสร็จอยู่เปล่าอีกเผาเว้ยแต่กี้ซ่าให้ชี้ตาได้คาจังกูนี่แหละไมซ์เซ็ตมาก็ตัวติ้วส่องหมู่เว้ยบ่รู้แท้อ่ะเลยดิผิดไปสิกูนี่ไมซ์เซ็ตมาอะไรดิป้าๆนี่ป่าละตะเด้อะดิๆเอามาดิบ่ผมว่าบ่ผมสิโหกูที่มาทาเว้ยที่เส้นน่ะชอบตังเงินมาชี้อ่ะซ่ามาเลยกูต้องก่อมาบ่มาโหยอดอยู่เนี่ยย่าเลยกูเนี่ยเจอมาจะจะรู้เปลี่ยนหน่อยบ่ต้องแม่งลี้เลยยังเปลี่ยนมาอาจารย์บ
はいはいはい、いや、ガレンバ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 レンမှုသွင်းဖို့ပဲအရင်လေ့ကျင့်ကြတယ်။ဒါပေမဲ့ကျွန်တော်ကတော့အကြံပေးချင်တာကတော့ခန္ဓာကိုယ်ပေါ့ပါဖြစ်ဖို့လိုတယ်။ကျွန်တော်တို့ကတရုပ်ဆောင်တဲ့ခါကျရင်ခန္ဓာကိုယ် structure တစ်ခုလုံးအရေးပါတယ်။ action ပဲဖြစ်ဖြစ် drama ပဲဖြစ် romantic ဖြစ်ဖြစ်ခန္ဓာကိုယ်မျက်နှာအကျောအစခန္ဓာကိုယ်တစ်ခုလုံးရဲ့စိတ်ပိုင်းအကုန်လုံးပေါ်ပါတွက်လက်နေဖို့လိုတယ်။ဟုတ်။ sorry sorry ။ဟိုအဲ့လောက်လားမဖြစ်ပါဘူး။ဟုတ်အဲ့လောက်ပါ။ဘာလဲကျွန်တော်တစ်ခုရောက်ပြီဆိုတာနဲ့ training ပဲရတာဖြစ်ဖြစ်အသက်ဘဝရှုလိုက်စားကြည့်ဆွမ်းကြည့်မယ်အဲ့လိုထုတ်တဲ့ခါကျရင်ကိုယ့်ရဲ့ personal case တွေခဏမီးပြောက်သွားဖြစ်သွားလိမ့်မယ်အဲ့ခါကျရင်ကျွန်တော်တို့ဒီ adder ရဲ့ဇလန်းထဲမှာပို့ပြီးတော့စီးဝင်နိုင်မယ်ဒီတရင်ကပေါ့နော်ဒီတရက်တာအတွင်းမှာဒီစိတ်တစ်ခုကိုခဏမြုပ်နိုင်ကိုယ့်ရဲ့စိတ်တာမန်စိတ်တစ်ခုမြုပ်နိုင်ပြီးတော့ကိုယ်က character ရဲ့စိတ်တန်းကိုမစီးမျောနိုင်မယ်ကျွန်တော်ဖြစ်စေချင်တာဒါတရုပ်ဆောင်တယ်လို့မဖြစ်ဘဲနဲ့ဒီတရုပ်ဆောင်ရဲ့ဒီ character တစ်ခုထဲမှာစီးမျောတာကိုကျွန်တော်ဖြစ်စေချင်တယ်ဟဲ့ရာဟဲ့ဟဲ့5 4 3 2 1 0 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 5 4 3 2
ဟုတ်လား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 ဟ
န်းတစ်ပုတ်ဖက်ဆာရီများတယ်ဒါပေမဲ့ဒီဖက်ဆာရီများဆန်တော့ကိုယ့်ရဲ့အတားတွေကနားလည်နေမှာရမယ်ဒီစတိုရီကို making လုပ်တဲ့လူတွေကနားလည်နေမှာရမယ်ကိုလုပ်တဲ့ဇာတ်လမ်းကိုရဲ့ဇာတ်လမ်းကိုဘယ်လို structure သွားလဲဘယ်လိုမျိုး base ခံထားလဲဘယ်လို inspire ယူထားလဲဆိုတာကိုရဲ့နားလည်နေအတားတွေကကျော driver တယောက်နဲ့နားလည်နေမှာမရဘူးฮะไปดิน่ะเสร็จแล้วครับฮะครับจะไปไหนจะไปจะเอาเลยอะกูรู้โหรู้ดิเปลี่ยนไปจะไปไหนจะเอาฉันน่ะโดนลาสุโดนลาสุเฮ้ยตางั้นก็ပြောท่าแหละดิเอ๊ะเดี๋ยวหมอกเสร็จแล้วก็ပြောท่าแหละดิข้อบาตานี่ก็ပြောท่าแหละดิမောင်လေးတို့မတောင်းမှာနော်တောင်းဆိုရပါဒီမှာမောင်တောင်းမှာလာနေလာခဲ့ခဲ့နေမှာစီလာခဲ့မောင်လေးအေးစင်နေနော်မောင်လေးအေးစင်နေနော်လာဘာလဲဒီကခန္ဓာကိုယ်မှာလှုပ်လို့ energy ထုတ် energy ထုတ် energy ထုတ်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 ထု